ရခိုင်ကိုထဲလို့ရောက်ရှိလာတဲ့စိုက်ကောင်စီဥက္ကဋ္ဌဘူရှုံမုံဂရီမအွန်လိုင်းကမုံတိုင်းတိုက်ခဲ့ပြီးရဲ့နှလားအတော်မှာရခိုင်အခရီနီတိုးတက်မှုရှိရလို့ပြောဆိုလိုက်ပါတယ်။ရခိုင်ပြည်နယ်ကိုဗြိတိရီဂျူလိုင်လဆီရာနင်းကစိုက်ကောင်စီဥက္ကဋ္ဌဘူရှုံမုံဂရီမအွန်လိုင်းထဲလို့ရောက်ရှိလာပြီးကမုံတိုင်းတိုက်ခဲ့ပြီးရဲ့နှလားလားအတော်မှာရခိုင်အခရီနီတိုးတက်မှုရှိလာရလို့ပြောဆိုခါပါရီ။ဆိုင်ကောင်စီဥက္ကဋ္ဌဘူရှုံမုံဂရီမောင်လိုင်ကဆိုင်ကလုံးမုန်တိုင်းမူခါဝန်လို့တိုက်ခဲ့ပြီးရနောက်မီလာစင်ဂါရနင်းမှာရခိုင်ပြည်နယ်တောင်းကားတဘဝဘီဒင်ဂရောက်ထိခိုက်ပြစီမှုတီကိုလာလူကရီရှုဆိုင်စီခါပရီကလူအဲဆော်တီလင်းရွယ်မှာကရာခါရီပိုင်တဘဝဘီဒင်ကြာရောက်ခါပရီကနလာလောက်တော့မှာပရဲလူထုထောင်ရီလုံငယ်တီကိုအတိုင်အတာတစ်ခုအထိတိုးတာမှုရှိအောင်ဆောင်ရောနိုင်ခါရီလို့ပြောဆိုခါပါရီအခုပြောဆိုမှုဆိုမရီဘရွန်အခရီနီနဲ့အများအကြီးကွေးလေးမှုရှိနေရလို့လေရခိုင်နိုင်ငံရီလီလာသုံးသက်သူတယောက်ဖိုက်တီမရီဘုံမလို့နီပြည်သူလက်တော်အမေဟောင်းဥဖေတန်ကနရင်းဆိုတာကိုပြောဆိုပါရီသူတို့ဟိုပြည့်ရအကူကြီးကရှင်းမစနန်းပက်တယ်ပေါ့နော်မလုံလောက်ဘူးအဲအဲ့ဒီတည်းမှာနိုင်ငံတော်အကူကြီးကိုရတန်းထားတဲ့ဟိုမှာပို့ပြီးတော့ပြည်သူတွေတဲ့အခက်အခဲဖြစ်ကြရတယ်ဟောဒါကြောင့်ကိုမနိုင်တဲ့ဝန်ကိုကျွန်တော်လုံနိုင်ပါတယ်ပြီးခဲ့ပါပြီအကုန်လုံးပြည့်စုံပါပြီဆိုတာမျိုးတို့ပြောနေရှင်းတယ်ပေါ့နော်တကယ်နိုင်ငံကအလူရှင်ကြီးကိုင်းပေးရှင်းအားဖြင့်အန္တရာယ်နေရာရှာတိုင်းနဲ့အရေးပေါ်ကယ်ဆယ်ရေးအဲ့ဒီအပိုင်းကြီးပြောင်းသွားပါလိမ့်မယ်။ဒါနဲ့ချူချောင်ရေးလုံးကနေကိုလုတ်ဖို့လိုရဲပြောချင်ပါတယ်။ရော့ဘရောဆိုင်ကောင်စီကမုန်တိုက်သောပြည်သူတွေတော့နိုင်ငံတကာအခွေအစည်းတီးမော်ရာကူညီထောက်ပံ့ခေါ်တီးကိုလေကင်သဲပိတ်ပွန်ထားစော်ရီမဖိုက်တော်ရီပိုင်းအယောဆုံးလွယ်လွယ်စော်လာရာကူညီထောက်ပံ့ခေါ်ပြီးတော်ရီလိုလေပရော့ဆိုပါရီ။လာရှိမှာစိုက်ကုံစီကဖရင်ဖရူပီရိစာနေရိခာတီနဲ့အသွွန်ဆောင် PCD ကိုလေတော့အခုအချိန်ထိမရာတီရိမုံတိုက်သောပြည်သူအများပြကျနေတီရိလို့ကိုတိုင်လာလူကူညီထောက်ပဲနေရိလူတီနဲ့မုံတိုက်သောပြည်သူဒီကပြောဆိုခဲ့ပါရိဒီနိုင်ငံကိုစီမံအောက်ဆောင်နေတဲ့သူရတဲ့ဒီနိုင်ငံမှာခိုင်းနေပြီလူတို့ဒေါက်ခါတို့ဆိုရင်နေထောင်ပါဆိုလုံးခါတော့နိုင်ငံတကာကအကူအညီကိုချင်းချင်းတောင်းရပါဖို့လေကိုကနိုင်ငံတကာကအကူအညီမတော်မလဲအကူအညီပြီးကြတော့မှနီးပုံးကြည့်နေကာတာမုန်ပြီးတော့မြေဘူးတင်ဟင်းရေချူတဲ့ဒီစက်ကုံကြီးကအကူအညီပြီးလို့အရှင်ပြီးဆိုတဲ့ဒီဒီကလည်းမြေဘမကတော့မလာတော့မအောင်လို့ပြလို့ရပါလေစိုက်ကုံစီဥက္ကဋ္ဌမောင်းအောင်လိုက်အနေနဲ့စိုက်ကုံစီဝင်ဂရီတချို့နဲ့တူစိုက်တွေကိုတော့ရှိပြီးရနောက်မိုခါမုန်တိုင်းတိုက်ခဲအပြီးစိုက်တွေမလို့အခရေနေပါဝန်ရတိတော်နဲ့ပူတိတော်မလို့ဤအခရေနေကိုလေသောလာလို့စိုက်စီဂရီရှုခါရီလို့လေးတီးရပါရီစိုက်ကောင်စီဥက္ကဋ္ဌဘူချုံမုံရီမောင်းအောင်လိုက်အခုခရီးစိတ်မှာကောင်စီတွေးဖားအတော်ရီမွန်ဒုတိယဘူချုံကရီရီဝန်ဦးကောင်စီဝန်ဘူချုံကရီမရာထွန်းဦးဒေါက်တာအောင်ကျော်မွန်ဒုတိယဘူချုံကရီရာပရီပြည်ထောင်စုဝန်ဂရီတီညီနိုင်ကွယ်ကရီမွန်ကရီရီလီကာကွေရူဦးစီချိုယုံကအဆောင်မတဲမတော်အရာရှိဂရီတီနဲ့တာဝန်ရှိတွေလူတီလေသောလိုက်ပါလာခါခဲ့ပါရီရခိုင်မှာဗရိခရီ2022ခုနှစ်နိုဝင်ဘာလအတွင်းစိုက်ကုံစီတဲနဲ့ရခိုင်တိတော် EE ရောအပိုင်ခဲရစီဘီရီနောက်စိုက်ကုံစီဥက္ကဋ္ဌဘူရှုံမုံဂရီမောင်းအောင်လိုက်ရခိုင်ကိုရောက်လာခါဆိုရီအခုဂရိနေဆိုကြီးလေဂရင်အထီးရှိလာနေပြေလေးဖိုက်ပါရီ